တရားမဲ့ပွေမှုဖက်စီမင်္ဂလာပါရှင်ကနော်ဒီထိုင်းသတင်းဌာနရဲ့နေ့စဉ်သတင်းထုတ်လွှင့်မှုအစီအစဉ်ဖြစ်ပါတယ်ဒီနေ့မှာတော့ဖက်ခုံတပ်ဖွဲ့အတွင်းမှတည်ဆုံနေတဲ့စစ်ကောင်စီတပ်သားတွေရဲ့ရုပ်အလောင်းတွေကိုဖက်ခုံ PDF ကမီးရှို့ပေးခဲ့ပါတယ်တထောက်ရှိ SSRY တပ်ရင်းကနေတပ်သားအသေးအယောက်50ခုခေါ်ယူနေတယ်လို့သိရပါတယ်မှတ်တမ်းရုပ်ရှင်ဒရိုက်တာရှင်ဒေဝီကိုစစ်ကောင်စီကထောက်တန်းတဲ့တပ်ကြွန်ချမှတ်လိုက်တဲ့အပေါ် IPCM ကကောက်ကွယ်ရှုံချလိုက်ပါတယ်စစ်ကောင်စီကဂရီနီမှာအကြမ်းဖက်မှုတွေကိုတုံ့ပြန်လှောက်ဆောင်လာတယ်လို့ဂရီနီလူခွင့်ရေးဖွဲ့ကထုတ်ပြန်ထားပါတယ်။စားတဲ့သတင်းတွေကိုပြောပြပေးသွားမှာဖြစ်ပါရှင်။ပြီးခဲ့တဲ့ January လ10ရက်နေ့ကဖဲခုံမြို့ကုန်းဆုံဖုန်ကြီးကျောင်းတိုက်ပွဲအတွင်းမှာတည်ဆုံသွားခဲ့တဲ့စစ်ကောင်စီတပ်သားတွေရဲ့ရုပ်အလောင်းတွေကိုဖဲခုံ PDF နဲ့ပြည်သူတွေပူးပေါင်းပြီးမီးရှို့ပေးခဲ့တယ်လို့ဖဲခုံ PDF ကပြီးခဲ့တဲ့ January လ10ရက်နေ့မှာဗီဒီယိုဖိုင်နဲ့တကွအသိပေးထုတ်ပြန်ထားပါတယ်။ဒါအပြင်ဖဲခုံမြို့မှာရဲစခန်းကိုလည်းတော်လရေးတပ်ဖွဲ့တွေကနေတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တဲ့ဗီဒီယိုဖိုင်ကိုတော်လရေးရဲဘော်တွေကလူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ်။လက်ရှိမှာတော့ဖဲခုံမြို့မှာတိုက်ပွဲပြင်းထန်နေဆဲဖြစ်ပြီးဒေသခံပြည်သူတွေဟာလည်းထွက်ပြေးသိမ်းရှောင်နေကြရပါတယ်။စစ်ကောင်စီတပ်ဟာကုန်းကျောင်းတွေအပြင်ဖဲခုံအင်းရင်ကျောင်းနဲ့ထွက်ပြေးသိမ်းရှောင်သူတွေကိုလည်းပြစ်ခတ်မှုတွေလုံဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ဟာတိုက်ပွဲမဖြစ်ပွားတဲ့ရဲတွေမှာလည်းမြို့တွင်ကဖုန်ကြီးကျောင်းတွေနဲ့အစာသင်ကျောင်းတွေကိုပိတ်မထားပြီးရန်တန်းပြစ်ခတ်မှုတွေလုံဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။ဖဲခုံမြို့တိုက်ပွဲအတွင်းမှာစစ်ကောင်စီက၄ကျောင်းနဲ့တိုက်ခိုက်ပစ်လို့ရရှိတယ်လို့လက်တော်တိုက်ပွဲချင်းနေနဲ့ပတ်သက်ပြီးတော့အသေးစိတ်ကိုပြောလို့မရသေးဘူးလို့ KNTF ပြန်ကြားရေးသားဝရှိသူကပြောပါတယ်။ဖဲခုံမြို့နဲ့အနီးတစ်ဝိုက်မှာပြီးခဲ့တဲ့ January လ9ရက်နေ့ကစပြီးထိတွေ့တိုက်ပွဲတွေဖြစ်ပွားနေကတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော်လရေးပူပေါင်းတပ်ဖွဲ့တွေကနေလည်းတစုံတရာအသိပေးထုတ်ပြန်ထားတာမရှိသေးပါဘူး။တထောက်ရှိ SSRI တပ်ရင်းကနေတပ်သားအသေးအယောက်50ကိုခေါ်ယူနေတယ်လို့သိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာအခြေဆိုင်ထားတဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအမှတ်3စီဒေသပြည်သူ့ကာကွယ်ရေးတပ်တထောက်ရှိတပ်ခွဲသေးကနေတတအသေးအရင်ပေါ်ရဲ့မိအယောင်50ကိုခေါ်ယူနေတယ်လို့ SSRY ရဲ့တာဝန်ရှိသူတဦးကပြောပါတယ် SSRY တထောက်ရှိတက်ခွဲတိကနေပြီးခဲ့တဲ့ January လ9ရက်နေ့ကတတအသေးတွေကိုစတင်ခေါ်ယူနေတာဖြစ်ပြီး25ရက်နေ့အထိခေါ်ယူသွားမှာဖြစ်တယ်လို့သိရပါတယ်အသက်18နှစ်ပြည့်ပြီးတော်လရင်ကိုစိတ်ပါဝင်စားတဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့တိုင်းရင်းသားလူမျိုးပေါင်းစုံကစမ်းမရေကောင်းမွန်တဲ့လူငယ်တွေအလုံးလာရောက်ဆက်တွယ်ပူပေါင်းပါဝင်နိုင်တယ်လို့အသိပေးထားပါတယ် SSRY တရရင်ဟာရှမ်းပြည်နယ်တောင်ပိုင်းနဲ့ဂရင်းပြည်ကတိုက်ပွဲတွေမှာတခြားသောတော်လရေးအစုတွေနဲ့သူပူးပေါင်းပြီးစစ်ကောင်စီတပ်ကိုတိုက်ခိုက်နေတာဖြစ်ပါတယ်။မှတ်တမ်းရုပ်ရှင်ဒရိုက်တာရှင်ဒေဝီကိုစစ်ကောင်စီကထောက်တန်းတဲ့တကြွန်ချမှတ်လိုက်တဲ့အပေါ် IPCM ကကောက်ွယ်ရှုံချလိုက်ပါတယ်။ရှင်ဒီဝီကိုစစ်ကောင်စီကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ညနဲ့ထောက်တန်းတဲ့ကြွန်ချမှတ်ခြင်းအပေါ်လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM ကပြင်းထန်စွာကောက်ကွယ်ရှုံချကြောင်းကိုဒီကနေ့ January လ12ရက်နေ့မှာသဘောထားထုတ်ပြန်ကြေညာလိုက်ပါတယ်။ပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလ15ရက်နေ့မှာရန်ကုန်တိုင်းဒေသကြီးမြောက်ဥကလပါမြို့နယ်မှာစစ်ကောင်စီရဲ့ဖမ်းဆီးခြင်းခံရပြီးတဲ့နောက် 2024 ခုနှစ် January လ10ရက်နေ့မှာစစ်ကောင်စီကထောက်တာတတ်တဲ့ကြွန်ချမှတ်ခဲ့တာဖြစ်ပါတယ်။ရှင်ဒီဝီဟာဖမ်းဆီးခံရစဉ်အတွင်းစီကြောရေးမှမတရားနှိပ်စက်ခံရခြင်းအတွက်စစ်ကောင်စီကတာဝန်ခံရမှာဖြစ်တယ်လို့ IPCM ကပြောဆိုထားပါတယ်။မှတ်တမ်းရုပ်ရှင်ရိုက်ကူးခြင်းတည်ရင်းသားတင်ဆက်ခြင်းဟာတည်မီဒီယာကျေပွအရာဖြစ်စေနိုင်ငံတကာဥပဒေတည်ဆဲဥပဒေများအရာဖြစ်စေပြည်သူတို့ရဲ့တည်ရယူသိရှိပိုင်ခွင့် Right to Information ကိုတရားဝင်လှောက်ဆောင်ပေးခြင်းသာဖြစ်ပြီးလူလတ်စွာတည်ရယူတင်ဆက်ခြင်းကိုဟတ်တာမှုဖြစ်စေတဲ့အတွက်မတရားဖန်ဆီးခံထားရတဲ့တည်ရမများများအလုံးချွေချမ်းမရှိအများဆုံးပြလူပေးဖို့ကိုလည်း IPCM ကတောင်းဆိုထားပါတယ်။စစ်ကောင်စီကဂရီနီမှာအကြမ်းဖက်မှုတွေကိုတုံ့ပြန်လှောက်ဆောင်လာတယ်လို့ဂရီနီလူခွင့်ရေးဖွဲ့ကထုတ်ပြန်ထားပါတယ်။တိလီလုံးစစ်စင်ရဲစတင်ပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီဟာဂရီနီပြည်အတွင်းအထူးသဖြင့်လွန်ကော်မြို့မှာအရက်သားတွေအပေါ်အကြမ်းဖက်မှုလုပ်ရတွေကိုကျူးလွန်တာတွေတုံ့ပြန်လာတယ်လို့ဂရီနီလူခွင့်ရေးဖွဲ့ KNHRG ကမနေ့က January လ17ရက်နေ့မှာထုတ်ပြန်ထားပါတယ်။ Greenie ပြည်မှာရှိတဲ့စစ်ကောင်စီရဲ့အခြေဆိုင်တပ်စခန်းတွေနဲ့ထိုင်းချုံနယ်မြေတွေကိုဆုံးရှုံးနေရတဲ့အတွက်
ซึ่งก่อนสิกาเลี้ยงตั้งไข่มูรีและในจีบีไข่มูรีในตัวเปลี่ยนตั้งไข่ในเรือลูกรีนีลูกคุยเพื่อการยีตาทาวาริงปีเกเรนท่านนักเสด็จคุณในออตุบาลากันในเดือนบาลาด้วยกรีนีพิมากรีตเงียบเอาไว้เต็มสูงตัวชิซาตุอุชิบีชิซาเนอุติไข่เดียร์ยาเคเรลูเลทอบเปลี่ยนทาวาริงเต็มสูงตัวเรือซึ่งก่อนสิเอลีตาต้องเปลี่ยนตั้งไข่มูเนและในจีบีไข่มูรีจะเต็มสูงเขียวตัวเรือยาจงเปล่าไว้เรือลูตียาวาริงจากเพียงแต่บริจาคอุปสรรคทวีปยาเรดิตาแคริเอในเอริงกูจะก่อสิทธิ์การพัฒนาเพื่อสิริลุสฮานิเรลุติยาบาริงอาณาเต็งปีเรนเอาและในการตัวเลียได้บริหารกรณีที่ตามมาเลชิเช่นที่เพียงแต่สามพิบวานิเซจะบีจะก่อสิทธิ์ลิจาวตาไขมุงกูฮัตตาสินายพูจะก่อสิทธิ์ทางกูและในยังชาวมูริกูไปสู่ยี่ยมูปิลพงกู KNHRG กาต้องสูทาบีซึ่งก่อนสิการในจุลนิสัยจะวุ่นมือกันเลยอพยพไปอยู่ในภูเขาต้องสูทาวาริงกันแล้วที่ท้ายเดือนธันวาคมจะนอริลาสเนียนในเดือนทอลิมูซิซิริโกจิชูนาเซงเกจายาราบสปาริงจิชูอาเป็นในจารีประเดี๋ยวนี้อารมณ์โลชอบีเกจาวาจิชินจะมาโมงยาวะ